Hello အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Digital Business Owner ဖြစ်ပါတယ်ဒီနေ့မနက်ကျွန်တော် view တစ်ပုဒ်တင်လိုက်တယ်အဲ့ view ကကျွန်တော်ပြချတဲ့ရှင်းပြလို့မဖြစ်သွားဘူးလောက်တဲ့သူကလည်းအများကြီးဖြစ်သွားတဲ့အတွက်အားလုံးတောင်းပန်ပါတယ်ကျွန်တော်ဒီ view ကိုထည့်ပြီးပြန်လုပ်လိုက်တဲ့အကြောင်းရင်းကမလုပ်တဲ့သူတွေများသွားဖြစ်တဲ့အတွက်ကျွန်တော်ရဲ့ comment မှာရှင်းပြခိုင်းနေလားမိကြတယ်ကျွန်တော်ဒီဥစ္စာလေးကျွန်တော်လက်တန်းပြောနေရဖြစ်တဲ့အတွက်အမားလေးပိုင်းလည်းအားလုံးပဲတောင်းပန်ပါတယ်ကျွန်တော်အဲ့ဆိုရင်တို့စကားကြီးရှေ့ပြောတော့ပဲနဲ့စလိုက်ကြအောင်ကျွန်တော် website link ဆိုတာရှိရဲ့လောက်ဝင်လိုက်အောင်ဒီလိုဝင်လိုက်ပြီဆိုတာနဲ့ကျွန်တော်တို့တွေ့ရမှာကဒီ username password remember အောက်က sign in ဆိုတာကျွန်တော်ကအကောင့်တစ်ဖွင့်မှာဖြစ်တဲ့အတွက် sign in အောင်နောက်အကောင့်ဖွင့်ရနှိပ်ပါဆိုတာဒီတစ်ချက်လောက်နှိပ်ပြရမှာဖြစ်ပါတယ်နှိပ်လို့ပြီးသွားပြီဆိုရင် username email password confirm password ဆိုတာလေးကိုထည့်ပြရမှာဖြစ်ပါတယ်ကျွန်တော် username မှာထည့်တဲ့အခါမှာကျွန်တော်တို့ဒီလိုလေးထည့်ပြရဖို့ထည့်ပြရမှာဖြစ်ပါတယ်အသေးတွေပဲရိုက်ထည့်ပြရမှာဖြစ်ပါတယ်ပူပူဒီအောက်မှာကိုကြိုက်တဲ့ကဏ္ဍတွေပါလေထည့်လို့ရတယ်ဒီလိုထည့်ရင်လည်းဘာမှဖြစ်ဘူးကျွန်တော်ကြိုက်လို့ထည့်လို့ရတယ်ကျွန်တော်ကတော့ဒီလိုလေးပဲထည့်ရနိုင်မယ် email မှာကြတော့ကိုကြိုက်ရဲ့ email သို့မဟုတ်ဥမာကိုရဲ့ဖုန်းထဲမှာရှိတဲ့ email တစ်ခုခုထည့်ပြရမှာဖြစ်ပါတယ်ဒါမှမဟုတ်တဲ့ email ကိုယ့်အကိုအသစ်လျှောက်ပြီးတော့လည်းထည့်လိုက်ပါတယ်ထည့်ပြီးသွားပြီဆိုရင်ကျွန်တော် password မှာကြတော့ကျွန်တော် password ရှင်းလုံးထည့်ပြရမှာဖြစ်တဲ့အတွက် password ရှင်းလုံးထည့်ပြရမှာဖြစ်ပါတယ်ကျွန်တော်ကဖိုးဆိုတော့123ရှက်အဲ့လိုလေးပဲဒီအပေါ်ကကနန်းကိုလည်းအပေါ် password ကိုလည်းဒီတန်းလာပဲပြန်ပြီးတော့ထည့်ပြရမှာဖြစ်ပါတယ်အတူတူထည့်ပြရမှာဖြစ်ပါတယ်မှားလို့တော့မရပါဘူးထည့်လို့ပြီးသွားပြီဆိုကျွန်တော်ဒီအပေါ်က user name ရယ်ဒီရဲ့ password ကိုတိကျလေး note မှာမှတ်ထားဖို့ရပါတယ်ဒါမှမဟုတ်လေစာအုပ်မှာမှတ်ထားပါပြီးသွားပြီဆိုကျွန်တော် sign in ဆိုတာရှိအဲ့ sign in လေးကိုတစ်ချက်လောက်နှိပ်ပေးလိုက်ပါဒါဆိုရင် register account ဖွင့်လို့အောင်မြင်သွားပြီလို့ပြောတာဖြစ်ပါတယ်ကျွန်တော်ကောက်ပြန်ဝင်မယ်ဆိုရင်ကျွန်တော်တို့ဒီမှာပြန်ဝင်ရမှာဖြစ်ပါတယ်အဲ့လိုခုနကကျွန်တော်တို့account follow လိုက်တဲ့နိုင်ငံကိုပဲပြန်ပြီးတော့ဒီမှာပြန်ထည့်ပေးရမှာဖြစ်ပါတယ်ခုနကကျွန်တော်တို့account follow လိုက်တာကို123ကျွန်တော်တို့ဒီမှာကြာ password မှာကြာတော့ကျွန်တော်တို့ခုနကဘူ123ရှက်RBT remember me ဆိုတာလေးတစ်ချက်လောက်နှိပ်ပြီးတော့ဝင်ရမှာဖြစ်ပါတယ်ဒါမှနောက်တစ်ခေါက်ထပ်ဝင် password တွေပါမတောင်းတော့ဘဲနဲ့ဒီတိုင်းကို password ကိုပဲသူကတခြားလေးမှတ်ပြီးတော့ထည့်ပေးထားမှာဖြစ်ပါတယ်အဲ့မှာဖြစ်ပါတယ်ကျွန်တော်ဒါကျွန်တော်ရဲ့ email ကိုပြန်ပြီးဒါကျွန်တော်ရဲ့ကောက်ပါကျွန်တော်ကောက်ကိုပြန်ပြီးဝင်ကြပါမယ်ခုနလိုပဲကျွန်တော်တို့ထည့်ပေးလို့ပဲပြန်ထည့်ပေးရမှာဖြစ်ပါတယ်ဒါဆိုကျွန်တော်ရဲ့ကောက်လေးဖြစ်ပါတယ်ကျွန်တော်ကတော့တိတ်မဘူးရဲ့ run 2900ပဲရှိပါတယ်2000ကသုံးပြီးသွားပါပြီတိတ်ရှင်းသားမယ်လို့လည်းထင်ပါတယ်ကျွန်တော်တိချာလေးလုပ်ပြလိုက်ပါရဲ့ကောက်ရှောင်းကြီးလေးကို